你的啊，辣椒娃娃，迷你龙，你的啊，辣椒娃娃。 你来，杜磊，杨小喜来，杜磊，王瑞。
Bila. น้าเล่นในมังกรนี่ลีพูดเป็นตัวลีมั้ยนั่นเดียวพี่ซีตัวอีกเป็นมองเลยซีกันตั๋วบ่นี้เน่บิเนาะอะสุละกิ้วใส่ไปแล้วตั๋วเนาะนี่เพิ่งรอบเปลี่ยนออกดาเลยจาเต็กว่าที่ตะแบกกะเว้ยแล่นได้มะล่ะไม่ตรึกหาจาวินิจิเอ้ล้นไล่ดา
你不要来呗，怕我们家门塞陪你。你忙啊，心结啦？路话呗哈，毕竟不干嘛，谁有嘛都过都得奖，怎么漏得？哈？我来表露么来嘛哈？你话嘞，都来识得呀，姐姐也大嘛呗，我心不干嘛哈？你，我嘛 idea 都过时了哈。idea， 啥 idea 呢？你 music therapy 要上一期吧啦。music therapy， 俺不弄牛嘞哈。吉他鼓通弄来搞嘞哈，个人家没单算嘞都有个皮皮，人没单算嘞都有个皮皮，上车轮流设定呀，自在呀，他嘞都有个皮皮，专进来 professional 教你啊 ，treatment 可以都能鼓通哈。哎呀，你刚说完一天嘞，刘啊，上周六日谁等下要他来读题啊？哥，都是要看啥结果投票不？看起来，这个他们家给啥的功劳，都是搞这个阶段没有，提拔新闻来得的哈。阿拉讲，上一天也是个，他爸爸会留来。我听到老讲了嘞，人家讲你是台北的呀，都是要留哪里？เดียวเนี่ยเดียวเนี่ยที่ชิฟเฟอร์นะบ่ฮะอันเล็กปงจำเนื้อเองแล้วเดียวเนี่ยเดียวเนี่ยบางที่เสร็จเสร็จหมดเลยอันนี้ตัวแต่ละวันจะชิ้นชิ้นเรื่องดิสคัชชั่นเราทำเนื้อเองแล้วเดียวชิ้นชิ้นจะชิ้นนี้ไล่ที่จะช่วยในเรื่องเนื้อที่สี่ฮะงั้นยังไงมาจ้าอันเนื้อสี่บ้างละฮะอ๋อเรื่องงั้นไม่ตีอยู่ฮะอ๋อท่านเองงั้นเนื้อว่าจะจ้างมาแล้วที่จะติดในทางคุยจะจ้างไปเนี่ยอาจจะต้องส่งสัญญาณไปป่ะล่ะอืมมาต้องส่งสัญญาณไปไหมเนี่ยเสียงมันเปล่าหรือเบี้ยมันเลยตายก็มัวมาจินซ้ำมาเนี่ยกว่าไม่อย่างนี้พี่ตาลุงพี่ว่าตาไปสิไม่จะกับพี่แอมพี่เลยแต่พี่จ้าจีมีกว่าไม่ดีได้ไม่เสียหนี้ตัวเรามาละทุนที่ทำพี่ว่าจู้ซาจีเอาหน้าตายแต่ในนี้อาจารย์รู้บ้างใช่ไหมอ๋อใช่ไหมที่พี่รับมาแล้วรับท้ายมาครับเดี๋ยวนี้จะจะเราวันนั้นมาบุญยาเลยเนาะยาบาลีนี่จะมาจูซานเต็มที่เลยอ๋อก็ฟองน้อยเพียงเนาะแล้วแม่ไปอยู่คนเดียวจะใช่ใช่ป่ะใช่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 เราไม่เอาบุญเสร็จก็ไม่นานThank you.
တိန်ကိုပိုင်းလေးကဘာလို့စကားပြောတာလဲတိတ်တော့မသိဘူးကွာသူ့မိသူငယ်လေးကမိတော့မိဆုံးသွားတာအဲ့ကလေးကရှော့ရပြီးစကားပြောတော့ကိုပတ်စံပြောကြရတယ်ကျွန်တော်တော့ပဲဟုတ်ကြရတယ်ကျွန်တော်ကြောက်တော့ကျူးတယ်မယ်ကျွန်တော်ဆုံးမှုကြရမှာဝါစာတွေတယောက်သာရည်စုပြီးစခဲတာနားလေပေးနိုင်မို့ကိုမျော်လင်းမိတဲ့စူတောင်းများဘာမဆိုရရရှုံးပေးပြီးသားစနေကြည့်ရမှာပြကိုကျွန်တော်အများကြီးခွင့်ရဲ့နော်ကျွန်တော်တကယ်ချင်းတွေကိုဖုန်ရှုံသွားပြီးတည်းဟာကျွန်တော်ဘဝမှာပြုရှင်မှုတွေထက်ခံစားဖို့မထိုက်တန်တော့ဘူးလို့ကျွန်တော်ထင်တယ်ဒါပဲကျွတ်ရခြင်းတွေအလိုဖြစ်ခံမှာမဟုတ်ဘူးဗျာသူတို့ကျွန်တော်ဘွားကြီးကိုအခုလိုမျိုးရှုံးပေးနေတော့လူလားမဟုတ်ဘူးကျွန်တော်သိတယ်တိတ်ဆိုတာအချိန်လှည့်ဆောင်မှုတစ်ခုဗျာအဲ့ဒီအတိတ်ထဲမှာပဲပြေးနေတော့အခုလက်ရှိဘဝကြီးအတိတ်ပဲမေးပါလေ။အားကြောင့်ကျွန်တော်အခုလက်ရှိဘဝကြီးကိုအကောင်းဆုံးနေတာ။ဒါမျိုးချင်နေတာ။တခုတော့အခုကျွန်တော်အများကြီးကူညီခဲ့တယ်ဒါတို့လည်းကျွန်တော်တကယ်ချစ်ဖို့တင်ပါတယ်ဖြစ်နိုင်မှာခွင့်လေးအခုကျွန်တော်စကားလေးတစ်ခေါက်တော့ပြောကြည့်ပါလားအခုကျွန်တော်စကားပြန်ပြောတာလေးကိုကျွန်တော်ကြားရလို့ပါမောင်လေးဒီနေ့တင်းနှန်းသွားစီရမလို့မမနဲ့အင်ပြန်လိုက်ခဲ့ရနော်ဟုတ်ပါဒီကြီးကိစ္စရှိပThank you.
တိတ်ဆိုတာအချင်းချင်းလှည့်ဆောင်မှုတစ်ခုဗျာအဲ့ဒီအတိတ်ထဲမှာပဲပြင်နေကျွန်တော်အခုလက်ရှိဘဝကြီးကအတိတ်ပဲမဲပါလိမ့်မယ်အားကြောင့်ကျွန်တော်အခုလက်ရှိဘဝကြီးကိုအကောင်းဆုံးနေဖို့ကျွန်တော်ရွေးချယ်ခဲ့တာအခုတော့ကိုကျွန်တော်အများကြီးကူညီခဲ့တယ်။တတော်လည်းကျွန်တော်တကယ်ချီးမွမ်းတင်ပါတယ်။ဖြစ်နိုင်မခွင့်လေ။အခုကျွန်တော်စကားလေးတစ်ခေါက်တော့ပြောကြည့်ပါလား။အခုကျွန်တော်စကားပြန်ပြောတာလေးကိုကျွန်တော်ကြားရင်လို့ပါ。ဆိုင်ထဲတင်နှမ်းမလားတာ3ရက်တောင်ရှိနေဟုတ်ဟုတ်တယ်ဟာဟာမင်းစကားပြောပြီဟာဟာအဲ့ဒါနေစကားပြောပြီဝန်ရတာဝန်ရတာကငါကပြောပြီဟာငါကပြောပြီလုံးဖြည်းဖြည်းလေးဖွင့်ကြည့်မယ်နော်မလောပါနဲ့ဖြည်းဖြည်းလေးဖွင့်မယ်လောဘမကြည့်ပါနဲ့ဖြည်းဖြည်းလေးဖွင့်ကြည့်ပါဟုတ်ပြီမောင်လေးနေရပြီလားမမောင်နေရလားမောင်လေးဝန်ထမ်းလိုက်တာကျေးဇူးတင်ပါတယ်ဆရာရယ်ရပါတယ်အလုံးချင်းနေရတော့စိတ်ချအောင်6လောက်ဆောင်ကြည့်ပြရနဲ့
လုပ်ပြန်ဝင်လို့ရပါပြီ။ဒါတေချာကတော့ဂရုစိုက်ပေးဖို့လိုရယ်နော်။ဟုတ်ကဲ့ပါဆရာ Hello. Okay, ပါဆရာဆင်ပြေပါတယ် Okay, ပါဆရာဆေးချပါကျွန်တော်တေချာကြီးဆိုင်ပါတယ်ကျွန်တော်ဟိုမမနည်းနည်းလေးတည့်ရလောက်လာခဲ့လိုက်ပါမဆရာ Okay, ပါကျေးဇူးပါဆရာကျွေးဝင်ချင်ရောက်နေပြီနော်။အော်အေးထွက်လိုက်ပါကျောင်းမှာအချင်းယူပြီးတော့ပြင်ရမှာဆိုတော့ဒီနားကိုလည်းအချင်းကျော်ကြာရမှာပြန်ခွင့်ပြုပါဆရာ။ဒါကတကယ်လည်းဆရာဦးလို့ကိုပိုင်တယ်လို့ပြန်တယ်။စာထုတ်စနိုင်ဘူးမင်းကလွယ်ပြီးမဖြစ်နိုင်တာဘမ်ဆိုရရရှုံးပေးပြီးသားချစ်ခွေရှိရုံပျော်နေမိသူပါThing time for me and I'm not talking Daisy fades and I don't miss so many the more time so can like pa chia de tu ya Sikulita she need you Then she will walk out Need you by my
Mai, dia mana? Kita dua hari sudah mahu berdiri. Kau ini rasa senang sebab dia ada apa lah? Kau macam mana? Ajam ini memang kau kau orang dia. Dia apa aku bang tu ni? Tak soal itu ni kan ni lah. Kalau dia masih yang masih senang sebab dia aku tu ni. Okey, tu nama apa sih? Senang aku baca doa malu lagi. Hubah. Eh, cikgu. Oh God.